ချောင်းထဲနဲ့သုံးမျိုးသုံးလို့ရတယ် Golden Academy Stick Lipstick Lash Eyeshadow တောက်ပါရဲ့အလားခံစားမှုအသစ် 3-in-1 Metallic Matte Costume ကိုနဲ့အသားရောင်အတူဆုံး Style ရဲ့အရောင်ကကိုရဲ့အလှဆုံးအရောင်နော် Bella B Star